မလာအတွင်းမှာစင်ကာပူနဲ့ကစားမဲ့ခြေစမ်းပွဲလက်ပနွန်နဲ့ကစားမဲ့ခြေစစ်ပွဲတွေအတွက်မြန်မာလူဟင်စင်အသင်းကိုကစားသမား25ဦးနဲ့ဖွဲ့စည်းလိုက်ပါပြီ။ကစားသမား25ဦးစီးမှာဘသူတွေပါလဲ။ပရိသတ်တွေအရောဒီလူစင်းရဲ့ပုံမှာအခြေအနေမှုရှိလား။စာရာတွေကိုတော့သတင်းထောက်ရှေ့ဖို့ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ မလာအတွင်းမှာစင်ကာပူနဲ့ကစားမဲ့ခြေစစ်ပွဲလက်ပနွန်နဲ့ကစားမဲ့ခြေစစ်ပွဲတွေအတွက်မြန်မာလက်ရွေးစင်အသင်းအတွက်အပြီးသက်25ဦးလူစင်းကိုထုတ်ပြန်လိုက်ပါပြီ။ဒီစင်းမှာမြန်မာယူနီဆက်အသင်းကပြည်သက်ကြိုက်ကစားသမားတွေပါဝင်လာပြီးလူစင်းအပြောင်းလဲတွေလည်းရှိခဲ့ပါတယ်။ဒီလူစင်းကစင်ကာပူခြေစမ်းပွဲနဲ့လက်ပနွန်နဲ့ကစားမဲ့ခြေစစ်ပွဲအတွက်ပါပဲ။ကစားသမားတွေအနေနဲ့ လက်ရွေးစင်အသွင်းမှာပါဝင်ခဲ့ရဖို့မြန်မာနေရှင်နယ်လိမှာကစားနေတဲ့ကစားသမားတိုင်းခွင့်ရရှိပါတယ်။မြန်မာနေရှင်ဘောလုံးတင်းကိုနီးပြဂက်စီစီတာဝန်ယူပြီးနောက်ပိုင်းကစားသမားရွေးချယ်ရမှာယခင်နီးပြတွေနဲ့ကွာခြားမှုတွေရှိခဲ့ပါတယ်။ဒါအပြင်လက်ရွေးစင်ကစားသမားတွေကြန့်ခိုင်မှုအတွက်လည်းဂျာမနီလူမျိုးကြန့်ခိုင်ရေးနီးပြတူကိုခေါ်ထားပါတယ်။မြန်မာကစားသမားတွေကြန့်ခိုင်မှုကိုတော့လက်ရှိအ
အကောင်းဆုံးအနေထားကိုရောက်နေမှာပါမြန်မာလေးစီဘောလုံးသင်းဟာစင်ကာပူနဲ့ခြေစမ်းပွဲလက်ဘနွန်နဲ့ခြေစစ်ပွဲတွေကစားပြီးရင် MNL All Star အိန္ဒိယလေးစီအသင်းတွေနဲ့လည်းခြေစမ်းပွဲကစားဖို့စီစဉ်ထားပါတယ်